အပိုင်းတက်မှာပြောပြခဲ့တဲ့ပူပိုးနဲ့ပြည့်ယောဂကြီးကလူသားတွေကိုတက်ဖြတ်ရမှာထိရောက်ကောင်းထိရောက်ပါလိမ့်မယ်ဒါပေမဲ့လူသားတွေကအဲ့နေရာမှာတဘာဝကြီးရဲ့အခုအညီမလိုပါဘူးလူသားတွေအချင်းချင်းတိုက်ခိုက်နေတာတမိုင်းမတင်မီရရပါပဲစစ်ပွဲဆိုတာမထူးဆန်းပေမဲ့ဒီတစ်ခုကတော့သူ့ရှိရစစ်ပွဲအထက်ထူးခြားနေပါတယ်ဒီအစိုးဆုံးနေရတွေထဲမှာတော့စစ်နည်းပညာအသစ်နဲ့နီးစနစ်အသစ်တွေကလူတ
ဥရောပတိုက်တိုက်လုံးကိုပထမကမ္ဘာစစ်ကြီးရဲ့တွတ်သွင်းခဲ့ပါတယ်။ဂျာမနီ၊ဩစတြီးယား၊ဟန်ဂေရီ၊ဘူလ်ဂေးရီးယားနဲ့အော်တိုမန်အင်ပါယာတို့ပါဝင်တဲ့ဗဟိုအင်အားကြီးအဖွဲ့နဲ့ဖြစ်တဲ့ပြင်သစ်၊ရုရှား၊အီတလီ၊ရိုမေးနီးယား၊ဂျပန်နဲ့အမေရိကတို့ပါဝင်တဲ့မဟာမိတ်အဖွဲ့တို့ရင်ဆိုင်ခဲ့ကြပါတယ်။တိုက်ပွဲတွေကအလင်းအမြန်ပဲဖြစ်ပွားခဲ့ပါတယ်။ဂ
မဟာမိတ်တပ်တွေနဲ့စတဲ့ရင်ဆိုင်ရတာနဲ့နှစ်ဖက်စလုံးမြေကြီးတူရတော့တာပါပဲသူတို့တွေကမြေပေါ်မှာကျင်းမြောင်းပြီးရှည်လျားတဲ့ကတုတ်ချင်းလိုင်းတွေကိုတူပြီးတော့အနောက်ဖက်စစ်မြေပြင်တစ်လျှောက်လုံးကွန်းကွန်းကွားကွားနဲ့ရက်ဆက်ကြမ်းကြုတ်တဲ့ကတုတ်ချင်းစစ်ပွဲကြီးကိုခြားကြပါတယ်အဲဒီကကတုတ်ချင်းတွေကအသက်တွေဟာတနာစရာပါပဲရှည်တန်းမှာရှည်ရဲစစ်သားတွေဟာလာနဲ့ချီပြီးကတုတ်ချင်းထဲမှာရန်သူကြည်တန်းရှောင်ဖို့အမြဲကုန်းကွနေရပြီးတော့တေမင်းနဲ့စစ်ခင်းနေရပါတယ်ကတုတ်ချင်းတွေဟာများသောအားဖြင့်ပွားထနေပြီးကြွက်တွေပေါက်ဖွားကြပါတယ်သူတို့တွေကကတုတ်ချင်းထဲမှာအိပ်ပျော်ဖို့မနှဲကြိုးစားနေရတဲ့စစ်သားတွေကြားဖြတ်ပြေးကြပါတယ်မိုးရီလေတန်းကိုခံရသလိုခြေထောက်အကျောသေးပြီးခက်ထောက်ရတဲ့အထိဖြစ်နိုင်တဲ့တဲဝဲစားခြင်းတို့အပြင်တဖုံးတွေပိုးဝင်တဲ့ယောဂလူမျိုးတွေကိုခံစားရပါတယ်အတရှူအားခတ်တဲ့တန်ခွေမစတီကိုအငဲဝစ်ဆင်ထားရပြီးတော့ MS တွေကနောက်ဆုံးပေါ်လက်နက်ဖြစ်တဲ့ဓာတုလက်နက်တွေကိုမကာကွယ်နိုင်သလောက်ပဲဖြစ်ပါတယ် Master နဲ့ Fortune တန်ခွေတို့ကမျက်လုံးနှာခေါင်းပါးစပ်နဲ့အဆုတ်တို့ကိုလောင်ကျွမ်းစေကများများထိတွေ့မိပါကနာကျင်ပြီးအတရှူကျက်တော့တည်ခြင်းမျိုးဖြစ်စေနိုင်ပါတယ်ကတုတ်ကျင်းတဲ့ကအခြေအနေတွေဟာဆိုးရွားတာမှန်ပေမဲ့ရှေ့တက်ဆိုပြီးတော့အမိန့်ပေးတယ်ကမဆိုးပါဘူးကရုတ်ကျွန်းတိုက်ပွဲတွေဟာလှန်စွတ်တဲ့ rifle နဲ့စစ်သားတွေတတုပ်ပြီးတတုပ်ကရုတ်ကျွန်းတွေကိုကြော်ဖြတ်ပြီးတော့နှစ်ဖက်ကြားစစ်မြေပြင်နဲ့ပြေးရတာပါရန်သူရဲ့ကရုတ်ကျွန်းတွေကိုပြီးတက်တဲ့အခါဂျမ်းတွေတစ်ခုပြီးတစ်ခုကြော်ပြီးတော့တန်ဆူးကျိုးတွေကိုဖြတ်ကြပါတယ်ဆက်တနက်နဲ့အပစ်ခံရမလားအမြောက်နဲ့ထုလို့တေမလားဆိုတဲ့ရွေးချယ်မှုလည်းကြံပါသေးတယ်အဲ့ဒီလူသက်ကွင်းကိုအန်ဩစရာဖျက်ကျော်နိုင်ခဲ့ပြီးရန်သူကရုတ်ကျွန်းမှရောက်ရင်ရန်သူနဲ့အနီးကပ်တူသေးကိုသေးတိုက်ခိုက်ရပါဦးမယ်ကတုတ်ချင်းတိုက်ပွဲများဟာတကယ့်ကိုခက်ထန်ရဆက်ပြီးတော့လူသေးဆုံးမှုအများအပြားကိုဖြစ်စေခဲ့ပါတယ်။1916ခုနှစ်ကဆိုမာတိုက်ပွဲတစ်ခုတည်းမှာပဲလူ3သိန်းခန့်သေဆုံးခဲ့ရပါတယ်။ဂျာမနီလက်နက်ချတဲ့1918ခုနှစ်ရောက်တဲ့အချိန်မှာပထမကမ္ဘာစစ်ဟာအနည်းဆုံးလူကြီး16သန်းခန့်သေဆုံးစေခဲ့ပြီးတော့21သန်းခန့်ဟာဒဏ်ရာရရှိခဲ့ပါတယ်။တန်းပေါင်းများစွာသောလူများဟာတန်းငွေများနဲ့ထိတွေ့မှုကဲ့သို့ကြောင့်အရေပြားလောင်ခြင်းအလင်းကြောက်ခြင်းအသက်ရှူအပ်ခတ်ခြင်းစတဲ့အလွန်ဆိုးရွားတဲ့ဘေးထွက်ဆိုးကျိုးတို့ကိုသူတို့ရဲ့ဘဝတစ်ချောင်းလုံးခံစားရပါတော့တယ်။ထောင်ပေါင်းများစွာဟာကိုလက်အင်ကချုပ်ရင်းပြီးမရေမတွက်နိုင်သောစစ်ပြန်များဟာ PTSD စိတ်ဒဏ်ရာခံစားရပါတယ်။တိုက်ပွဲကိုမျက်မြင်ကြုံခဲ့ရတဲ့စစ်သား10ယောက်မှာတစ်ယောက်ဟာသေဆုံးခဲ့ပါတယ်။ဂျာမနီနဲ့ပြင်သစ်တို့ဟာအဆိုးဆုံးခံရတဲ့နိုင်ငံတွေဖြစ်ပြီးဆက်ရှင်နှစ်ကနေ49နှစ်ကြာရှိယောက်ျားတွေရဲ့80ရာခိုင်နှုန်းကိုစစ်ပွဲကိုဆေးလွတ်ခဲ့တာပါ။အဲဒီဒဏ်တွေကိုနောက်ထပ်ထိုးနှက်ချက်အဖြစ်စစ်ကြီးပီးကန်ဒီ1918မှာစပိန်တကွေးရောဂါပြန့်ပွားခဲ့ပါတယ်။ကြမ်းကြုတ်ရဆက်တဲ့စစ်ပွဲကြီးကိုဖျက်ဆီးခဲ့ရတဲ့လူကြီးရဲ့တန်း30ကနေတန်း50အတွင်းတည်ဆုံးသွားတာပါ။မကြုံစဘူးရဆက်တဲ့စစ်ပွဲနဲ့ကမ္ဘာလုံးဆိုင်ရာကူးစက်ရောဂါတို့နှစ်ခုကြာမှာ1918ခုနှစ်ဟာလူဖြစ်ဖို့အဆိုးဆုံးအချိန်တွေကတစ်ခုဆိုတာသိကြပါတယ်